ဆက်လက်ပြီးကြာသာပရိသတ်သမီးတွေတပတ်တာကံကြမ္မာအခြေအနေကိုလမ်းညွှန်သွားမှာဖြစ်ပါတယ်23ရက်အောက်တိုဘာလ2024တနင်္ဂနွေနေ့ကနေပြီးတော့19ရက်အောက်တိုဘာလ2024စနေနေ့အထိတပတ်တာအတွင်းကြာသာပရိသတ်သမီးတွေကံကြမ္မာကိုကျွန်တော်တို့ကြည့်လိုက်ကြရအောင်ကြက်တလာသမီးဗီဒီယိုဖိုင်တွေကိုတောက်လျှောက်ကြည့်ရှုပြီးတော့စဉ်ဆက်မပြတ်အားပေးကြတဲ့မိတ်ဆွေတို့တယောက်ချင်းကိုလည်းဒီနေ့ကနေအထူးကျေးဇူးတင်ပါတယ်ကြကြသာပရိသတ်သမီးမိတ်ဆွေများကတော့ဒီဘက်တာမှာအထောက်ပံ့ကြီးကြီးရပြီပေါ့ကြီးခဲ့တဲ့သူတွေရှိကနေအကူအညီရတာကြီးခဲ့တဲ့အကြီးကြီးတွေကကိုကိုမစားတာပေးမာတာစောင့်ရှောက်တာမျိုးတွေခံရတတ်တယ်အဲ့တော့ကြီးခဲ့တဲ့သူတွေရှိကအခွင့်အလမ်းတွေတောင်းမှုဆိုရင်ဒီဘက်တာမှာတောင်းခြင်းဖြင့်အဆင်ပြေမယ်လက်ဆောင်ပစ္စည်းကရော့ကန်ပစ္စည်းအမတ်တရပစ္စည်းဆိုတာမျိုးတွေဒီဘက်မှာရလာတတ်တယ်ဝမ်းသာစရာကိစ္စတွေကြုံတတ်တယ်လွတ်လပ်စိုးရိမ်ကြောင်းကြနေရတဲ့အခြေအနေမျိုးကနေအေးဆေးတည်ငြိမ်တဲ့အခြေအနေလွတ်လပ်တဲ့အခြေအနေမျိုးကိုပြန်ဖြစ်မယ်အဲ့တော့ကိုကပေးဆက်သမျှတွေကအခုတစ်ခါမှတော့ပြန်လဲအကျိုးပေးအရာထင်ပြီဆိုတော့တပတ်တာဖြစ်တယ်ပျော်ရွှင်စရာကိစ္စတွေသွားရလာရမယ်ဟာလားဖျားဘူးခီးထွက်ရတာပျော်ရွှင်စရာကိစ္စတွေသွားရလာရတာမျိုးတွေကြုံရမယ်စိတ်ချမ်းသာရမယ်ဒီတော့မှမျောလင့်ထားတဲ့အရာတွေဖြစ်မယ်ရည်ရွယ်ချမ်းသာတဲ့မျောလင့်ထားတာတွေဒီတော့တာမှတဖြည်းဖြည်းနဲ့ဖြစ်လာမယ်အဲ့တော့ဒီတော့တာမှအရေးကြီးတဲ့လုပ်ငန်းတွေအရေးကြီးတဲ့အကြောင်းချင်းရာကိစ္စတွေကိုလှုပ်ချင်းဖြစ်အောင်မြင်မဲ့တပတ်တာဖြစ်တယ်အလားတူပဲဒီတော့တာမှရင်ဆက်ပစ္စည်းအလားစနေနေ့နဲ့ပတ်သက်တဲ့ထီးဖက်နဲ့ဒါမျိုးတွေဝင်လိုက်မယ်ဝင်ရင်ကောင်းတယ်အဲ့တော့ကောင်းသောခီးတွေကြုံရမှာဖြစ်တဲ့အတွက်ကြောင့်အရေးကြီးတဲ့ခီးကိစ္စတွေဒီတော့တာမှာဆောင်ရွက်မယ်ဆိုရင်အောင်မြင်မယ်ဖြစ်မယ်အလားတူပဲဒီဘက်တာမှာဆိုရင်တော့ဟုတ်လားကိုယ့်ရဲ့ကိုယ်ပိုင်လုပ်ငန်းအရောင်းဝယ်လုပ်ငန်းတွေဟာတိုးတက်မှုတွေပြလာမယ်နော်တိတသာတိုးတက်မှုတွေပြလာအတိုက်ခိုက်အပြိုင်ဆိုင်ရန်တွေရှိနေတော့ဒီဘက်တာမှာတော့ကင်းဝေးလွတ်မြောက်မယ်အဲ့တိုက်ခိုက်အပြိုင်ဆိုင်တွေအေးဆေးစွာနဲ့ကြော်လွှားနိုင်ပြီဆိုတဲ့တပတ်တာဖြစ်တယ်အဲ့တော့ဒီတော့မှာဘယ်ကိစ္စကတော့အဆင်ပြေသွားပြီဘယ်ကိစ္စအဆင်မပြေတဲ့ကိစ္စကတော့အဆင်ပြေသွားပြီအောင်မြင်သွားပြီဆိုပြီးတော့ဝမ်းသာပြည့်နှက်နေရမယ်တပတ်တာလည်းပဲဖြစ်တယ်အဲ့တော့လူငယ်များဖို့ချစ်သူရည်စားတစ်တွေရတာအခြေအနေပတ်သက်တဲ့ပြတ်တောက်နေတဲ့အရာတွေပြန်ပြီးတော့ဆက်မိတာအခြေအိမ်တော်ကြီးမေတ္တာရည်နဲ့ပတ်သက်လို့စိတ်ချမ်းသာပျော်ရွှင်ရတာမျိုးတွေကြုံရမယ်ဒီတော့မှာဝမ်းသာစရာထူးထူးခြားခြားသတင်းစကားတွေကြုံရမယ်ဝမ်းသာစရာတွေဖြစ်မယ်ကောင်းသောခီးတွေလည်းရှိမယ်ငွေချင်းနဲ့ပတ်သက်လိုက်ရင်လည်းဒီတစ်ပတ်မှာဝင်ငွေတွေကောင်းလာတာငွေချင်းရပောက်ရလန်းအခွင့်အလမ်းတွေဒီတစ်ပတ်မှာပေါ်ကျွယ်ွားတာပေါ်များတာမျိုးတွေကြုံရမယ်ငွေချင်းနဲ့ပတ်သက်လို့အခုကြီးအထောက်ပံ့ဆိုတာမျိုးလည်းရနိုင်တယ်ငွေချင်းအကြံစီတွေအောင်မြင်နိုင်တယ်အဖက်ဘက်ကနေဒီတစ်ပတ်ကကံကောင်းနေတဲ့တပတ်တာဖြစ်တယ်အဲ့တော့မိမိလိုချင်တာဖြစ်ချင်တာကိုဒီတစ်ပတ်တာမှာဟလာစူးစမ်းခြင်းဖြင့်နော်အားထည့်ခြင်းဖြင့်အောင်မြင်နိုင်တယ်ဖြစ်နိုင်ရနိုင်ပိုင်နိုင်တဲ့တပတ်တာဖြစ်ပါတယ်အလွန်ကံကောင်းပါတယ်ဒီတစ်ပတ်တော့ကံကောင်းလက်ရှင်ကဏ္ဍသည်၄ကဏ္ဍ၅ကဏ္ဍပါအကျိုးပေးတဲ့အကြောင်းသည်အညူအကြောင်းဖြစ်ပါတယ်ကြာသာပရိသတ်သမီးတွေအတွက်ပါ